ဖိုးရှိရှိတုန်းကဒန်နာရီတစ်ခုရှိခဲ့ပါတယ်။အဲ့ဒန်နာရီကတော့ Dragon Ball လို့ခေါ်တဲ့တလုံးခုနှစ်လုံးအကြောင်းကိုပြောထားတဲ့ဒန်နာရီပါ။ရှိတဲ့မြတ် Dragon Ball ခုနှစ်လုံးကိုစူးစိနိုင်မယ်ဆိုရင်ရှန်လောင်းကိုဆင့်ခွန်နိုင်ပါလိမ့်မယ်။တနည်းအားဖြင့်တော့အဲ့ဒီငကားနှစ်ပြားဟာမော်ဆန်ဆာပေါ်ထွက်လာပြီးအလိုရှိရဲ့ဆန္ဒတစ်ခုကိုဖြည့်ဆည်းပေးမှာပါ။ရွာကမြင့်နေရာတွေကိုကြောင်မြရတနာဒူဖို့ကိုဖြစ်စည်းနေကြပြီးရာသူရသားတွေကတော့သူတို့မြင့်နေရာနဲ့အဆောက်အဦတွေပါကုန်လို့ဝမ်းနည်းနေကြတာဖြစ်ပါတယ်။ပန်စီဆိုတဲ့ကောင်မလေးကလောက်စလုံးနဲ့အလိုသမားတယောက်ကိုလှမ်းပစ်တာကြောင့်တနက်ကင်နာတဲ့အဆောင်တယောက်ကခလေးကိုတနက်တင်နဲ့ထူဖို့လုပ်ခဲ့ပါတယ်။ခန္ဓာကိုယ်ကြီးကြီးဗလကောင်ကောင်လူတယောက်ကဝင်တာပြီးဆွဲလာရန်လာတွေပါဖြစ်ကုန်တာကြောင့်အဆောင်နေရဲ့ကောင်းဆောင်ပုံကိုဆိုသူကရောက်ချလာတယ်။တခြားသူတွေကလည်းတိုင်တွန်းတော့ပေါ့။ပုံကိုကအဲ့ဒီလူကိုသူတို့ဒူးထားပုံရတဲ့ဗလများတစ်လုံးကိုပေးပါတယ်။ဒါပေမဲ့လူကြီးကတော့သူတို့ရဲ့ပန်းကွင်းလေးကိုပဲပြန်လို့ခြင်းနေရပါဘုံကိုတို့ကလည်းဘယင်းရဲ့အမေရအခုလိုတွေလုံနေရတာခမားတို့တွေလွန်လွန်နေပြီဗျခမားတို့ကြောင့်ဒီတိုင်းပြည်ပျက်စီးနေရပြီဒီကနေထွက်သွားလို့ပြောတော့တခြားရွာသူရွာသားတွေကလည်းထောက်ခံပြီးဟုတ်တယ်ထွက်သွားကြတွေထောက်အောင်ကုန်ပါပြီဘုံကသူ့ကိုလဲအောင်ချနိုင်ရင်ထွက်သွားခိုင်းမယ်လို့ပြောကလူကြီးကိုဆင့်ထိုးပါတော့တယ်သူ့မိသားစုဝင်တွေကလူကြီးကိုပြေးကြည့်ခဲ့ကြပြီဘုံကတော့ဒီလောက်နဲ့ပဲခွန်းလွန်မယ်ဆိုကထွက်သွားတော့တယ်ကားပေါ်မှာစောင့်နေတဲ့ပတ်စတာနဲ့တူဘုံကထွက်သွားတော့တာပေါ့ကြံခဲ့တဲ့ပြည်သူတွေကတော့ဒီလူတွေဟာဘီအန်ဂျီဂရုမတ်ကိုသွေးထိုးနေကြရလို့ထင်နေကြတာ။ပန်စီကတော့သူတို့တွေကိုဒီတိုင်းလုံးဝမလွတ်ထားနိုင်ဘူးလို့ဒေါသနဲ့ပြောနေကြတာပေါ့။အဖေကိုထိုးသွားတာဆိုတော့ရဲတိုင်းမှာတော့ဘီအန်ဂရုမတ်ဟာအစာတောက်တယ်လွှတ်ပစ်ပြီးဒီထက်ပိုရတာရှိတာပဲယူလာပေးဖို့အစီကံဆက်ရုပ်ကိုညွှန်ကြားနေရဖြစ်ပါတယ်။အဲဒီအချိန်မှာဘုံကိုနဲ့ပတ်စတာကရောက်လာပြီးကြံနေသေးတဲ့ Dragon Ball ရဲ့တီနီယာကိုတီထားပြီးဖြစ်ကြောင်းသတင်းလာပေးတာပါ။ဂရုမတ်ဟာအစာတောက်တွေကိုစိတ်ကုန်နေပြီးစပုံမူးတွေကလည်းအရသာကောင်းတာတွေမချက်ပေးနိုင်ကြတော့ဘူး။ဒါကြောင့် Dragon Ball ကရှန်လောင်းကိုလိုချင်နေတာပါ။ပတ်စတာတို့ရဲ့ကုန်ကြစည်ရိတ်တွေမှန်သမျှထုတ်သုံးဖို့နဲ့ပိုက်ပြန်ဆလာပြီးဖြစ်တာကြောင့်ရှန်လောင်းကိုဆင့်ခွန်နိုင်မှုကျန်တဲ့ Dragon Ball တွေကိုမြင်မြန်သွားရှာခိုင်းလိုက်တယ်။ပြီးတော့ဇပွဲကွင်းအောင်ဆွဲချလိုက်ပြီးအစာတောက်တွေလည်းမှောက်ကုန်တာပေါ့။ Goku ကတော့ Dragon Ball တစ်လုံးကိုအဖိုးကျွန်တော်အစာသွားရှာလိုက်အောင်မယ်လို့ပြောပြီးအပြင်ထွက်သွားတော့တာ။ဒီနေ့ငါစားချင်တဲ့ဆိုကရေတကောအောက်ခြေထိငုတ်ပြီးရှာပါတော့တယ်။အီယာမငါကြီးက Goku ကိုတိုက်ခိုက်ခဲ့ပေမဲ့ Goku ကတစ်ချက်တည်းကစ်လိုက်တာငါလည်းဆုံးသက်သွားပါပြီ။ပူမာကစိုက်ကယ်ရဲ့ Dragon Ball ရာကိုထုတ်ကြည့်နေတော့သူ့လိုပဲ Dragon Ball လိုက်ရှာနေပုံရတဲ့လေရင်တစည်းကိုတွေးလိုက်ရတော့တာအဆိုပါလေရင်ထဲမှာပါလာသူတွေက Buster နဲ့ပုံကိုပါ Dragon Ball ရှိနေတဲ့ Goku အိမ်ကိုလာတာဖြစ်ပြီး Goku ကတော့လေရင်မြန်အောင်မသိရကြောင်းအီယာမငှက်ကြီးတကောင်သူ့အိမ်နားမှာနားဖို့ဆင်းသွားတယ်ပဲထင်နေခဲ့တာပူမာကစိုက်ကယ်နဲ့ငါးဖက်လာတဲ့ Goku ကိုမတော်တဆဝန်တိုင်းမိသွားတယ် Goku ကပူမာစီးလာတဲ့စိုက်ကယ်နဲ့ပူမာကိုမိစ္ဆာကောင်တော့ထင်နေပြီးသူ့အဆကိုလာလူတယ်ပဲထင်နေရပါကိုကူကဒုံးနဲ့ပြေးရတာကြောင့်ဘူမာလည်းချက်ချောင်းနဲ့တနက်နဲ့၃-၄ချက်လောက်ပြန်ပစ်ခဲ့ရတာပေါ့ကြီးထီးသွားပေမဲ့ကိုကူကဘာမှမဖြစ်ဘူးတနက်နဲ့ပြစ်တာကိုလည်းကိုကူကမှော့ပညာလို့ထင်နေခဲ့တာသူကတန်မဏိထက်မအောင်လေ့ကျင့်လာတာကြောင့်ဒီလောက်နဲ့တတ်နိုင်မှာမဟုတ်ဘူးလို့ဘူမာကိုပြောခဲ့တယ်ဘူမာကသူဟာလူသားတစ်ယောက်ပါလို့ပြောပေမဲ့စိုက်ကယ်ရှေ့မှန်ကိုတော့ကိုကူကဒုံးနဲ့ရှိုက်ပစ်ပြီးနေပါပြီတကယ်တော့ကိုကူကမိမဆိုတာကိုအခုမှပထမဆုံးတွေ့ဘူးတာပါဒါကြောင့်အထူးဆန်းဖြစ်နေရပေါ့ကိုကူကသူ့အဖိုးကလွဲလို့တခြားဘယ်လူသားမှမမြင်ခဲ့ရဘူးလို့ဆိုပါတယ်ကြည့်ရတာမိမတွေမှာအမိမပါဘူးထင်တယ်လို့ကိုကူကမှတ်ချက်ပေးခဲ့ပြီးအဲ့တော့မှကိုကူမှအမိရှိနေတာပူမာလည်းသတိထားမိတော့ပါတယ်ပြုတ်ကျနေတဲ့ Dragon Ball တစ်လုံးကိုသူ့ဖိုးထားခဲ့တဲ့အမွေပစ္စည်းလို့ကိုကူကထင်နေရပါဒီဟာတွေက Dragon Ball ဖြစ်ကြောင်းပူမာရှင်းပြမှသိခဲ့ရပြီး Dragon Ball လုံးနေတယ်မှာပါတဲ့ကြည်ရွေတက်ဟာတစ်လုံးနဲ့တစ်လုံးမတူညီကြပါဘူးကိုကူဖိုးရဲ့ Dragon Ball မှာကြည်လေးလုံးရှိပြီးပူမာရဲ့ Dragon Ball မှာတော့ကြည်နှလုံးပဲရှိပါတယ်ဘုံကိုတော့ကိုကူအိမ်က Dragon Ball ကိုအလစ်သွင်းနေပြီဖြစ်ပြီးကိုကူကတော့ငါးအီးထန်းကအိမ်ကိုအမြန်ပြေးသွားတာပါကိုကူတို့အိမ်ရောက်တော့ Dragon Ball ကရှိမနေတော့ပဲရွှေတင်းကားပြတပြားသားထားခဲ့တာတွေးခဲ့ရတယ်ဘုံကိုတို့ရဲ့လေရင်ပြန်ကပြန်ထွက်သွားခဲ့ပြီအဲ့ဒါဟာငတ်မဟုတ်ပဲလေရင်ပြန်သာဖြစ်တဲ့အကြောင်းပူမာကရှင်းပြခဲ့တာပါဒါပေမဲ့လေရင်ပြန်ဆိုတာပါလဲကိုကူကမသိပါဘူးသူတို့ကိုလိုက်ဖမ်းဖို့ပူမာကစေးရီဆူထားတဲ့တစ်တာလေးတွေကနမက်ငါဘူးလေးကိုထုတ်ကပစ်ပေါက်လိုက်တော့လေဘောပြန်လို့ရတဲ့ရင်စည်းပေါ်လာခဲ့တယ်ကိုကူကဒါဟာမော့ပညာပဲလို့ထင်နေပြီးဘူမာကိုစုံမကြီးပဲလို့ထက်ခါပြောနေခဲ့တာဘူမာကဒါဟာမော့ပညာမဟုတ်ပဲခွိုင်းပွားတောင်းလေးကြောင့်လူတိုင်းသိပါတယ်ပြောပြီးကိုကူကိုရှင်မော့အမြန်တက်ခိုင်းလိုက်တယ်အဲဒီနောက်ရှင်ကဘိုးကိုပြန်တက်သွားခဲ့ပြီးပတ်စတာကတော့သူ့ရှင်ကိုဆက်တက်တဲ့နေလှမ်းပစ်ခဲ့တာပါဘူမာတို့ရှင်ကအတောင်ပံတစ်ဖက်ပျက်စီးသွားပေမဲ့ဘူမာကကျွန်းချင်းချင်းရဲ့ဆက်ထိန်ပြီးပတ်စတာတို့ကိုဆက်တက်နဲ့ပြန်ပစ်ခဲ့တယ်ဒါကြောင့်ပတ်စတာတို့ရှင်က Dragon Ball Raider ဟာပျက်စီးသွားခဲ့တာပါပတ်စတာကတင်းသားပြီးရော့ကက်နဲ့ထတ်ထုတ်လိုက်တာကြောင့်ဘူမာတို့ရှင်ကအလုံးစုံပျက်စီးသွားပါပြီ။ကိုကူကရေထဲကိုကျသွားပြီးဘူမာကိုတော့ကိုကူကသူ့ရဲ့ဒုံးနဲ့လှမ်းပစ်ပြီးကဲခိုင်းလိုက်တာ။ဘူမာကဒုံးနဲ့အင်ဂျီကိုဖောက်ကအဝင်လန်းသလိုဖြစ်ပြီးတောင်လေတနေရာမှာတွဲလောင်းရင်းဖြစ်သွားပါလေ။ဘူမာကကြောက်လွန်းလို့သေးသေးရောင်ထွက်ချကုန်တာပါ။အဲဒီနောက်ကားနဲ့ထွက်လာခဲ့ကြပြီးလူကောင်သေးပေမဲ့သူ့ကိုကဲခဲ့လို့ဘူမာကကိုကူကိုကျေးဇူးတင်စကားပြောနေပါလေ။ဒါပေမဲ့ကိုကူကဘူမာပြောရတာအောင်ဂရုမစိုက်နိုင်ပဲဗိုက်စာလွန်းလို့ရုပ်ပြက်ဆင်းပြက်ကိုဖြစ်နေပါပြီ။တော်ရင်တနေရာမှာပန်းစီကိုမိစောက်ကောင်တကောင်ကဇနီးလောင်းဖြစ်သိမ့်ပိုက်မယ်
လက်မခံရင်တက်ပြစ်မဲ့တွေလုံနေတော့ဘူမာရုကာကအနားကိုရောက်ရှိလာတာပါ။ကိုကူကသူ့ဖို့တင်ပေးထားတဲ့အတိုင်းအနိုင်ကျင့်တာတွေ့ရင်ကုညီမလို့မိဆာကောင်ကိုယင်ဆိုင်လိုက်ပါပြီ။မိဆာကောင်ကိုယင်ဆိုင်တာဆိုတော့ဒီကလေးယူနေပြီလားလို့ဘူမာကတွေးနေရပေါ့။မိဆာကပုံစံပြောင်းပြီးစွပြုတ်ပူပူနဲ့ထဲတောက်ပြစ်မဲ့လို့ချင်းချောက်ပါတယ်။ဒါမဲ့သူ့ဘာသာသူ့ရဲ့လက်ချောင်းကစွပြုတ်ထဲဝင်သွားတာကြောင့်ပူသွားပါပြီ။ငါ့ကိုပူအောင်လုပ်ရဲတယ်ပေါ့ဟုတ်စလို့ကိုကူကိုလှည့်မဲနေတော့ကျွန်တော်ဘာမှမလုပ်ရသေးဘူးဒါနဲ့အစွမ်းရှိပြီးဘာမှသုံးစားမရတဲ့ကောင်ဖြစ်မယ်ထင်တယ်လို့ပညာသားပပပြန်ပြောလိုက်ပါလေမင်းတကယ်စွမ်းအားရှိရဲ့ဆိုရင်ဒီတပင့်ကြီးကိုလဲအောင်လုပ်နိုင်လားမေးတော့ကိုကူကသူ့ဘိုးတင်ပေးထားခဲ့တဲ့ကွန်ဖူးနဲ့တပင့်ကြီးကိုလဲအောင်လုပ်ပြလိုက်တယ်မိစ္ဆာလည်းကြောက်သွားပြီးလင်းတို့ပုံပြောင်းကထွက်ပြေးသွားတော့တယ်ကိုကူကနောက်ကနေပြေးလိုက်ကတုံးတက်ပစ်ဖမ်းလိုက်ပြီးမိစ္ဆာကောင်ကဝက်ကလေးပုံပြောင်းသွားတာကိုတွေ့ခဲ့ရတယ်တကယ်တော့ဒီဝက်ပုံကမူလပုံစံဖြစ်ပြီးသူ့နာမည်ကတော့ဦးလောင်လို့ခေါ်ပါတယ်။အဲ့ဒီမှာပဲရုတ်တရက်ဆိုသလိုသူတို့နှစ်ယောက်သားကိုတနတ်တွေအဆမ်းမပြတ်ပစ်ကြတာပါ။အဲ့ဒါကတော့တခိုးကြီးလေးဖြစ်တဲ့ဆရာယာမူချာနဲ့သူ့တပည့်ပူဝါတို့ပါပဲ။ယာမူချာကဒီကနေအသက်ရှင်လည်ထွက်သွားခြင်းနဲ့ဆိုရင်တော့ငွေရည်နဲ့ဟောင်းပွိုင်းအတောင်လေးတွေကိုပေးခိုင်းတာပါ။ယာမူချာဟာဒီအပိုင်းမှာနာမည်ကြီးပြီးဒီတော့ကိုလည်းသူ့ပဲအုပ်စိုးနေရလို့ဦးလောင်ကရှင်းပြပါတယ်။ဦးလောင်ကပုံပြောင်းကြောင်းတော့မှဆရာမဖြစ်သူရဲ့အတွင်းငံကိုခိုးခဲ့တဲ့အတွက်ကြောင်းထုတ်ခံနိုင်ရတာဖြစ်ကြောင်းပူဝါကကိုကုကိုလှမ်းရှင်းပြနေခဲ့တာပြောရရင်တော့နှာဘူးပေါ့ကိုကုကိုမင်းမအစွမ်းရှိရမလားလို့ဦးလောင်ကမေးပြီးယာမူချောက်ကိုအစင်းမရှိတဲ့တကူပါညာနဲ့ရန်ထက်ဆက်လိုက်ပါလေမင်းတို့တော့တေပန်းပွေးကျင်နေပြီလို့ပြောပြီးယာမူချာကကိုကုကိုတိုက်ခိုက်ပါတော့တယ်နိုင်ဖို့ဆိုတဲ့ဒုတ်ကိုရှေစီရဲ့တိုင်းနဲ့တိုက်ခိုက်ခဲ့ပြီးယာမူချာကလည်းဝင်းပလီလက်သေးတိုင်းနဲ့ပြန်လဲတိုက်ခိုက်ခဲ့တာပေါ့ကိုပူကတင်းသွားပြီးစုံစမ်းစီကစားနေဖြစ်တဲ့ကြောက်တုံးကက်ကြီးစက်ကူအကွက်နဲ့ပြန်တိုက်လိုက်တာကြောင့်ရာမူချခမလွန်သွားရှာလေးတယ်။အဲဒီချိန်မှာပဲဘူမာရဲ့ကားရောက်လာတာဖြစ်ပြီးဘူမာကိုတွေ့တွေ့ချင်းမှာပဲရာမူချကြွေစင်းသွားတာပါ။ကြွေစင်းလို့မီအပြုတ်ကျသွားလို့တွားရီတော်ကျိုးကုန်ပါပြီ။ပူဝါကမှန်ဖြစ်ပြောင်းလိုက်ပြီးရာမူချကိုကိုရုပ်ကိုကြည့်ခိုင်းလိုက်တယ်။ငါရဲ့ချောမောလှပတဲ့မျက်နှာလေးတော့တွားပါပြီကွာတဲ့။ဒီလိုပြောပြီးရာမူချကထပ်ပြေးသွားရတာပါ။ခုနထပ်ပြေးသွားတဲ့သူကဘသူလဲချစ်ဖို့အရင်ကောင်းတယ်လို့ဘူမာကကိုကုကိုလှမ်းမိခဲ့ပါတယ်။အဲ့တော့ကားရင်ထဲမှာဦးလောင်ပန်စီရိုးနဲ့ညစာစားတော့ခဲ့ကြပြီးပန်စီကတော့တောင်ပိုင်းကျောဆဲကိုသွားပြီးဆရာကြီးမော်တန်ရော့ရှီကိုရှာဖို့ထွက်လာတယ်လို့ဆိုပါတယ်။ရော့ရှီဆိုတာဟာရှိသမျှတိုင်းအားလုံးကိုတက်မြောက်ထားတဲ့ကဘာကျော်တိုင်းကူရူကြီးတစ်ပါးပါ။သူ့ကိုလက်ရည်သေးကြီးဆိုတဲ့နာမည်နဲ့လည်းလူသိများပါတယ်။ဘူမာတို့ကလည်းတောင်ပိုင်းကိုသွားနေရဖြစ်တာကြောင့်ပန်စီကသူ့ကိုပါအတူခေါ်သွားဖို့တောင်းဆိုခဲ့တယ်။ပန်စီကအဲ့ဒီတိုင်းဆရာကြီးစီမှာတိုင်းသွားတဲ့မီသူ့ရဲ့တိုင်းမီကိုကာဝယ်မလို့ပါ။ပန်စီရိုးတိုင်းမီမှာအဖိုးတန်ကြောင်တုံးတွေလိုချင်လို့စစ်သားတွေဟာတိုင်းသူပြည်သားတွေကိုနှိမ့်ဆက်နေရလို့ရှင်းပြခဲ့တယ်။အဖိုးတန်ကြောင်ပြင်းရနာရီဆိုတာကိုကူကဘာမှမသိလို့ Dragon Ball တွေလိုအရန်ကိုလှပတဲ့ကြောင်တုံးတွေလိုဘူမာကအလွယ်ရှင်းပြလိုက်ခဲ့တယ်။ပန်စီဆက်ပြောတာကအဖိုးတန်ကြောင်ပြင်းရနာရီတွေ့ပြီးတော့ဘရင် Groomers ကပြောင်းလဲသွားခဲ့တယ်။အခုဆိုရင်အဖိုးတန်စားတော့တွေပဲစားတော့တဲ့မကောင်းဆိုးဝါးဖြစ်ကိုပြောင်းလဲသွားပြီလေ။သူ့ကြောင့်တောင်တရောရေကန်တွေပါပျက်စီးခဲ့ရတဲ့အပြင်ပြည်သူတွေရဲ့လဲတွေအိမ်တွေကိုပါပျက်စီးကုန်ပြီ။ဒါမှမဲ့လေသူ့လက်အောက်မှာစစ်တပ်ရေးရှိနေတော့ဘယ်သူမှဘာမှပြန်မလုပ်နိုင်ကြဘူး။ဒါကြောင့်မလို့လေပန်းတွေတောင်းနေနဲ့ကောင်းကင်ရံကြီးပါပျက်စီးလာခဲ့တယ်။ပြီးတော့သူကလိုချင်တဲ့မှန်သမျှကိုဖြည့်ဆည်းပေးနိုင်တဲ့ Dragon Ball 9လုံးကိုပါလိုချင်နေရလေ။ခံစားချက်ပါပါပန်စီကပြောပြလာခဲ့တာပါ။ဒါကြောင့်မလို့ Dragon Ball တတော်များများကအရှိရမှာစုနေရဆိုပြီးဝေဒါကပြနေကြောင်ဘူမာကစဉ်းစားမိတော့ပါတယ်။သူတို့တွေပြောနေကြတာကိုအပြစ်ပတ်မှာရှာမိုချာနဲ့ပူဝါကခိုးနှားထောင်နေကြပြီးလိုရင်းဆန္ဒတွေဖြည့်ဆည်းပေးတဲ့ Dragon Ball အကြောင်းကိုပါကြားသွားကြတာပါ။ရိုရှိစီရာမူချာကအရင်ရောက်အောင်သွားပြီးခလေးတွေကိုအနိုင်ယူခိုင်းမယ်ပြီးရင် Dragon Ball တွေကိုရာမူချာကလိုက်ရှာဖို့အစီအစဉ်ချထားပါတယ် Dragon Ball တွေကရရဲ့ရာမူချာဆူတောင်းမကမိမတွေကိုကြောက်တဲ့စိတ်ကိုမရှိစေချင်တာပါပူဝါကတော့ကဘာကိုအုပ်ဆိုးချင်တာဖြစ်ဖြစ်ငွေအများကြီးလိုချင်တာဖြစ်ဖြစ်ဆူတောင်းစေချင်တာဖြစ်ပါတယ်ရာမူချာဆူတောင်းကြီးကလည်းပြောလဲပြောချင်းစရာပါပဲရာမူချာကတခြားပြချင်တဲ့ဆန္ဒလည်းမရှိဘူးငွေလုံးရင်ခိုးလို့လည်းရသေးတယ်ဒါပေမဲ့မိမတွေကိုကြောက်တဲ့စိတ်ကတော့လုံးဝကိုဖျက်ဖျက်လို့မရဘူးဖြစ်နေရပါဂရုမတ်စီမှာ Dragon Ball 5လုံးရှိနေပြီဖြစ်ပြီးခုနှစ်လုံးပြည့်ဖို့နှလုံးပဲကြံပါတော့တယ်။ခုနှစ်လုံးပြည့်ရင်လိုရာစုကိုတောင်းနိုင်မှာဖြစ်ပြီးသူတောင်းချင်တာကတော့ကဘာအောင်မှာအရသာရှိဆုံးစားစာကိုစားချင်တာပါ။ကိုကူ၊ဘူမာ၊ပန်စီ၊ဦးလောင်တို့ဟာဆက်လီစီပြီးပင်လယ်ကျွန်းလေးပေါ်ကကမ်ပီအိမ်လေးစီရောက်လာပါတယ်။သူတို့သားမဲဆိုတဲ့ရိုရှီရဲ့အိမ်လေးဖြစ်ပါတယ်။ရဲတော်ချင်းကိုကူကိုမင်းကငါ့ကိုတတ်ချင်နေတဲ့ခလေးလားလို့ရိုရှီကမေးလိုက်ပြီးအဲ့လိုမဟုတ်ပဲသူ့အသက်ကိုကိုကူကကယ်ခဲ့ဘူးတဲ့အကြောင်းပန်စီကပြောပြလိုက်တာပါ။အကြောင်းကတော့ရာမူချာတို့ကမဟုတ်တန်တရားတွေပြောပြီးအရင်ရောက်နှစ်ကယိုရှိကိုခြွန်နှားတာပါသူတို့အယူလို့တာကိုမခံပါနဲ့ဆရာကြီးခင်စကားရဆိုစိုက်ဝါမထင်းနဲ့ brain wash လာလို့တာမခံနေပေါ့ဂူဂူကိုထပ်ပြီးကြောက်ချက်စကားတွေပြောနေတော့ဘူမာကအနာဂတ်လာတာကြောင့်ရာမူချာလည်းရှက်ပြီးထွက်ပြေးသွားပါပြီရာမူချာကိုချစ်စရာကောင်းတယ်လို့ဘူမာကပြောနေပါတယ်မကြခင်ဘသူကအမှန်ပြောနေရလဲသိရမှာပါလို့ရိုရှိကပြောကကင်တုံအန်တိမ်ပြန်ကိုခေါ်လိုက်ပါတယ်ဒါပေမဲ့သူခေါ်တဲ့ဘက်ကမလာဘဲမခေါ်တဲ့ဘက်ကနေကင်တုံအန်ကရောက်ချလာတာပါဒီတိမ်ပြန်ကိုစီးပြီးလေထဲမှာရှောက်ပြန်နေလို့လည်းရပါတယ်။တ
တခုရှိတာကကင်တိုဟန်ကိုစီးမဲ့ဆိုရင်တန်းစင်တဲ့နှလုံးသားရှိရမှာဖြစ်ပါတယ်။ဆိုလိုချင်တာကလိန်နေသူတွေကောက်ကျစ်တဲ့သူတွေတက်စီလို့မရဘူးဆိုတဲ့သဘော။ဥပမာပြပေးမယ်ဆိုရင်ယိုရှိကခုန်တက်လိုက်တာတိမ်ကိုဖောက်ပြီးမြေကြီးရဲ့ထီကိုပြုတ်ကျသွားတာပါ။ဂူဂူတက်စီရောစီးလို့ရနေပြီတခြားနေရာတွေကိုတောင်ရှောက်စီးနေပါသေးတယ်။အခုဆိုရင်ဘသူလိန်နေရလဲဆိုတာပေါ်သွားပြီဖြစ်တာကြောင့်ရာမူချာကိုလှည့်ကြည့်ရာမူချာနဲ့ပူအားကတော့သူတို့အမားသူတို့တီးပြီးရေပေါ်ဆိုင်ကယ်နဲ့ထွက်ပြေးသွားခဲ့ပါပြီ။ရုရှီရဲ့လေဘေးမှာဒရဂွန်ဘောလုံးဆွဲထားတဲ့သားတွေ့ခဲ့ရပြီးလွန်ခဲ့တဲ့နှစ်တရာလုံးကသမုတ်တရာအောက်ခြေမှာရှာတွေ့ခဲ့ရလို့ရှင်းပြပါရယ်ဒရဂွန်ဘောကိုပေးဖို့ဘူမာကပြောတော့ချိုးချိုးရီပြရင်ပေးမယ်လို့ပြောပြီးဒါကြောင့်လဲကင်နိုဟန်ကလက်မခံတာလို့လိတ်ကြီးကရုရှီကိုပြောခဲ့ပါရယ်ဘူမာလည်းဂရီတီပါစေလို့ပြောပြီးဦးလောင်းကိုသူ့ပုံစံပြောင်းကရုရှီကိုချိုးချိုးရီပြပေးဖို့တောင်းဆိုခဲ့တာပါအတန်ကလွဲလို့ဦးလောင်းကဘူမာနဲ့တတိယတဲ့တူအောင်ပြောင်းနိုင်ခဲ့ပါရယ်အိနောက်ဘေးကိုရုရှီကိုခေါ်ပြီးဦးလောင်းကပြခိုင်းတဲ့ဟာပြလိုက်ပါရယ်ဒါကြောင့်ရိုရှိစီမှာရှိတဲ့ Dragon Ball နှလုံးကိုဘူမာကတော့ရသွားပါပြီ။အဲ့ဒီအချိန်မှာဘုံကိုနဲ့ပတ်စတာတို့ကရောက်လာပြီးကမ်မီဟိန်ကိုပြစ်ခတ်တိုက်ခိုက်ခဲ့တာပါ။ Drone နေနဲ့ Dragon Ball တစ်လုံးကိုယူသွားကြပြီးပတ်စတာတို့ကရေငုပ်သင်္ဘောတစ်ခုထဲမှာပါ။သူတို့ရသွားတာကကျဲနှလုံးပါတဲ့ Dragon Ball ဖြစ်ပါတယ်။နောက်ထပ်တစ်လုံးကိုယူဖို့အတွက်သင်္ဘောကိုရေပေါ်တက်ခိုင်းပြီးဒါဟာ Groomer တိုင်းမီကရေငုပ်သင်္ဘောကြီးမှန်းပတ်စီရတိနေပြီးကြောက်နေရပေါ့။ရိုရှိကတော့တစားစီဖြစ်သွားတဲ့သူ့အိမ်လေးကိုနှမျောနေရှာတာ။ဒါကြောင့်ရိုရှိကဒေါသထွက်သွားပြီးကမ်မီဟန်မီယာနဲ့ပြစ်လိုက်ပြီးတစ်ဖက်ကတင်မောကနေပြစ်လိုက်တဲ့ဒုံးမြတ်နေနဲ့အလဲမာထီကပောက်ကွဲမှုကြီးဖြစ်သွားပါတော့တယ်။အကုန်လုံးကအန်အောနေခဲ့ကြပြီးဂူဂူကတော့လမ်းလိုက်တာအဲ့ဒီအကွက်ကိုကျွန်တော်အတင်ပေးပါလားဖြစ်ကုန်တော့တာ။ဒါပေမဲ့ရိုရှိကဒီအကွက်ကတင်ပေးလို့မရပဲကမ်မီဟန်မီယာကိုတတ်ဖို့နှစ်90လောက်လေ့ကျင့်ဖို့လိုတဲ့အကြောင်းပြောခဲ့တာပေါ့။ရိုရှိစီကူညီတောင်းဖို့လာခဲ့ရလုံးဝမှန်သွားပြီလို့ပန်စီကတော့လက်ခံသွားပါပြီ။သူ့ကိုတိုင်းတင်ပေးဖို့ပြောနေတော့ဂူဂူကကမ်မီဟာမီယာအကွက်ကိုချက်ချင်းလက်ငယ်သုံးလိုက်တာကြောက်တုံးကြီးတော့ပေါက်ကွဲသွားပါလေ။ရိုရှီရဲ့ပါဝါအလုံးတော့မကြီးမင်မဲအောင်မြင်သွားတယ်လို့ဆိုလို့ရပြီ။ရိုရှီကတော့အန်အောနေရပေါ့။ဒီကလေးကတော့တကယ်အံ့ဖွယ်ပဲလို့ရိုရှီကချီးကျူးနေခဲ့ပြန်တယ်။ဂူဂူကကင်နိုဟန်ကိုစီပြီးတခြားသူတွေကအလာတော့ကရင်နေပဲအပြန်ချီးစီရောက်နေခဲ့တာပါ။အဲ့ဒီဖိုကြီးပြောချင်အောင်ပြောရရင်နားထောင်ပြီးပြန်လဲတရတာမတန်အောင်လို့ဦးလောင်းကတော့ယူဆထားပါရယ်။ရိုရှီက "तू ဟာလောကကြီးနဲ့အဆက်အသွယ်ဖြတ်ထားတာကြပြီးမင်းမှတငယ်ချင်းကောင်းနေရှိနေရပဲ။တခါလေငါတို့ကအထီးကျန်ချင်းကြံလိုက်မယ်။ဒါပေမဲ့လူဆိုတာအချင်းချင်းကူညီဖို့လိုရဲကွ။တငယ်ချင်းတွေနဲ့အတူတူစူးစမ်းအားထုတ်ရင်နှင်းရဲ့ဆန္ဒတွေပြေဝသွားပါလိမ့်မယ်လို့ပန်စီကိုပြပြလိုက်တာပါ။ပန်စီကိုဘူမာကတတချာချာနေဖို့နဲ့ Christmas ကိုသူတို့ရင်ဆိုင်ပေးမယ်လို့အားပေးစကားဆိုလာခဲ့တယ်။ဘူမာကတော့ Dragon Ball တွေရှာတွေ့ရင်ချောမောလာပါတဲ့ရည်စားတယောက်လိုချင်လို့ဆုတောင်းမှဖြစ်ပြီးအဲ့ဒါဆိုရင်တော့မတောင်းမင်းနဲ့ငါနဲ့ပဲတွဲလိုက်ပါလားလို့ဦးလောင်းကပြောပါရယ်။ဘာလို့ဆုမတောင်းရမှလဲ။နင်ကတကယ်ကိုဝတ်တတအတွေ့ပဲရှိတဲ့ဝတ်ပဲလို့ဘူမာကစကားကိုပြန်လဲခြေပါခဲ့တာ။အယူမတော်စမ်းမှပစ္စတာကဘီယင်ဂရုမတ်စီရောက်နေပြီးဒရဂွန်ဘောတစ်လုံးပဲကျန်တော့ကြောင်းအဲ့ဒီတစ်လုံးဟာလည်းဒီနေရာကိုချင်းကပ်လာနေကြောင်းပြောလိုက်ပါတယ်။ဘူမာတို့ချင်းဟာရေတိုင်းနာရောက်လာပြီးဖြစ်ပြီးပစ္စတာကတော့ရင်မြန်နေတဲ့စစ်သားတွေကိုဘူမာတို့ကိုပြစ်မိတ်ပေးထားခဲ့တယ်။ပြစ်စရာရှိရာပြစ်ချပြီးဒရဂွန်ဘောကိုရှာမဲ့ပုံပဲ။ရင်ကိုဝိုင်းပြစ်ချပြီးမိုးဝပြန်တဲ့ဂလိုက်တာစီးထားတဲ့ပုံကိုကတော့ဂူဂူနဲ့1 by 1 fighting ပလီနေကြတာပါ။ဘူမာတို့ချင်းကပြစ်ခတ်မှုတွေကြောင့်ပြစ်ချသွားပြီးလူတွေကတော့အနာကရေကန်တွေကိုကျသွားပါတယ်။ဂူဂူကဘုံကိုရောက်ဂလိုက်တာကိုဖျက်ဆီးနိုင်ငယ်လို့အပြုတ်ကျသွားပြီမဲ့ဘုံကိုကတန်ကျိုးနဲ့ဂူဂူကိုလမ်းချလိုက်တာကြောင့်နှစ်ယောက်လုံးပူးပြီးတော့ရေတက်ကြီးတွေကိုပြုတ်ကျသွားပါလေ။ရာမူချာလည်းရောက်လာကတိုက်ခတ်ခဲ့ပြီးသူစည်းတဲ့ခြင်းကတော့ပြစ်ခတ်မှုတွေကြောင့်ပျက်စီးသွားပါပြီ။ဒါပေမဲ့ရာမူချာကရန်နာပစ္စည်းတွေလာကိုးတာဖြစ်ပြီးလမ်းတကွေးမှာတော့ပူမာရုံနဲ့သွားဆုံပါတယ်။ပတ်စတာကရာမူချာကိုတနက်နဲ့အချက်ပေါင်းများစွာပြစ်ပင်မဲ့ဘာမှမဖြစ်ပဲနဗန်းလုံးကြတော့တယ်။နဗန်းလုံးရင်ပကိုက်တင်တာတွေကင်မိကုန်မှမင်းကလေးမန်းတိသွားပြီးရာမူချာကကြောက်ရွံ့လို့တတ်တောက်ကြီးကိုဖြစ်သွားတော့တာပါ။ပက်စတာကဘုံနဲ့ပြစ်ကတိုက်ခိုက်ပြီးပူဝါအခေါ်ကောင်းတော့ဒါရာမူချာခမရလွတ်သွားတာဖြစ်ပါတယ်။ပက်စတာကဘုံနေနဲ့နောက်ကနေပြေးလိုက်ပြီးအဆမ်းပြတ်ဖြစ်နေရကြောင်ကျန်တဲ့သူတွေကလည်းခွေးပြေးဝက်ပြီးပြေးနေရတာပေါ့။ဘူမစီဥတီသွားနေတဲ့ကြောက်တုံးပေတစ်ခုကိုလည်းရာမူချာကဂျားဝင်ပြီးကဲသွားပေးခဲ့ပါတယ်။အဲ့နောက်ဘယင်ဂရုမတ်ရဲ့အခန်းထဲရောက်သွားကြပြီးဂရုမတ်ကတော့ပုံပုံကြီးထွားလာတဲ့မိဆာကောင်ဖြစ်ကိုပြောင်းလဲနေရပါ။အရင်ဆုံးကိုကူကတစ်ချက်ထိုးခန့်လိုက်ရတာ။နောက်ထပ်လက်သေးတစ်လုံးကိုတားဆီးပြီးခမီဟာမီဟာအကွက်ကိုသုံးကပါဝါရန်နဲ့ပြစ်လိုက်တော့တယ်။ဒီတစ်ခါပါဝါရီကများဝင်မဲ့ Groomers ကဘာမှမဖြစ်ပါဘူး။ဘူမာရဲ့ Dragon Ball Raider မှာက Dragon Ball Raider က Groomers ရဲ့ကိုယ်ထဲမှာရှိနေရလို့ပြနေခဲ့တာ။ဘူမာစီမှာရှိတဲ့ Dragon Ball တစ်လုံးကလင်းလာနေရကြောင့် Groomers ရဲ့ပါဇက်ထဲကိုပစ်ထည့်ပြီးထွက်လာခဲ့တော့ငကားကြီးလိုអော်လိုက်တာပါ။ Byte ထဲက Dragon Ball နဲ့ပေါင်းရင်ခုနှစ်လုံးပြည့်ပြီဖြစ်တာကြောင့် Shenlong ဆိုတဲ့ငကားကြီးကထွက်လာပါတော့တယ်။ Groomers ရဲ့ကိုယ်ကတစားစီဖြစ်သွားတာပေါ့။ Shenlong ကလိုချင်တဲ့ဆန္ဒကိုပြောသူဖြည့်စည်းပေးမယ်ပြောခဲ့ပြီးပန်စီကတော့တူဖို့ရေးတွေကြောင့်ပျက်စီးနေရှာတဲ့သူတို့ရဲ့တိုင်းမီလေးကိုအတိတ်ပဲပပကြည့်နေခဲ့ပါတယ်။ဘူမာနဲ့ရာမူချာကသူတို့ဖြစ်ချင်တာတွေကိုတယောက်တစ်ပတ်ကိုစီပြောကြတော့မယ့်အချိန်မှာပန်စီကကြောင်မြင့်ရဏတွေကိုထပ်ပြီးမလို့ချင်တော့ဘူး။ကျမရဲ့တိုင်းမီကိုငကိုပုံစံတိုင်းပြန်ဖြစ်အောင်လုပ်ပေးပါလို့တောင်းဆိုလိုက်ပါတယ်။ဒါကြောင့်ငကားကြီးကပန်စီပြောတဲ့အတိုင်းဖြည့်စည်းပေးလိုက်တာကြောင့်ကြောင်မြင့်ရဏတွေကလည်းမိုးဘော်ကိုပြန်တက်ပြီးပျောက်ကွယ်ကုန်ပါတယ်။မင်းရဲ့ဆန္ဒကိုငါဖြည့်စည်းပေးပြီးပြီ
နှုတ်ဆက်ခဲ့ပါတယ်လို့ငကားကပြောကထွက်သွားပါတော့ရေးချောပေါ်လောက်ပါတဲ့ရီစားကိုလိုချင်တဲ့ပူမတိမ်တော်ပြုတ်ကျင်တဲ့ရာမူချသူတို့ရဲ့ဆန္ဒတီးတီးကိုမတောင်းလိုက်ရတာကြောင့်နှမျောတသဖြစ်ကထုတ်ပြောလာခဲ့ပြီးတယောက်ဆန္ဒတယောက်ကြားသွားကြတာပါဂရူမတ်ကလူပုံပြန်ဖြစ်နေပြီးစားလို့ကောင်းတာတခုခုစားကျင်တယ်လို့ညီးနေရာကြောင့်ပန်စီကပန်သီးတစ်လုံးသွားကြည့်ခဲ့ပါတယ်ဂရူမတ်ကပန်သီးဆိုတာဘာလဲတော့မသိပဲဘာပန်သီးလဲရိုးရိုးပန်သီးလားတွေပါမင်းနေရာပါဒီပန်သီးကရိုးရိုးပန်သီးပါပဲအရှင်မင်းကြီးတူပြီးဖြက်စီခဲ့တဲ့အပစ်မျိုးတွေမှာပါတဲ့ပန်းသီးပါလို့ပုံကိုနဲ့ရင်ဆိုင်ခဲ့မှုရဲ့လူကြီးကရောက်လာကဖြေခဲ့ပါတယ်။ပန်စီရဲ့အဖေပေါ့။ဘီရင်နဲ့အခုမှနောင်လာရသွားပြီးဂိုဂူကဒင်းကားပြားကိုပတ်စတာစီပြန်ပေးခဲ့ပါတယ်။ဘူမာနဲ့ရမူချာကတော့ OK မှဆိုပြီးနေခဲ့ကြပြီးဂိုဂူကတော့ K1C ကကျုပ်ကိုစောင့်နေလိုက်ပါဖူကြီးအဖိုးကိုထတ်ရှာမယ်လို့အော်ဟစ်နေခဲ့တာပေါ့။သူပြောတဲ့အဖိုးဆိုတာ Dragon Ball တွေကိုပြောတာပါ။ပန်စီကိုတိုက်ပြီးရလို့လေအခုမှပျော်ရွှင်နေရပြီးဂိုဂူကိုကျေးဇူးတင်တဲ့အနေနဲ့နှုတ်ဆက်နေကြပါတယ်။ဒီမှာဒီအနီမေစကားလေးကပြီးဆုံးတာပါတယ်။နောက်တဲ့စကားလေးကိုလည်းဆက်ပြီးတက်ဆက်ပေးတော့မှဖြစ်လို့ဆက်လက်ဆောင်ရပေးကြပါဦးခင်ဗျာ။